ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီး3 ရက် 3 လ 59 ခုနှစ်တွင်ဟောကြားတော်မူသောဥဒယဗၺယဉရောက်ခြင်းအကျိုးကြီးလာပုံတရားတော်အမတ်သက်စာအုပ်29စာမျက်နှာ601ဒီအခုငါပြောတဲ့3ချက်ပါမင်းမြင်နေလို့ရှိရင်မဲ့ဖို့ရပါလိမ့်မယ်လို့ပြောတာနော်။ငါလည်းဒီနေ့ဒီမဲ့ဖို့ရကြတဲ့ရှိရင်ဘုရားက3ချက်ဟော။ဉာဏ်တတ်ကသရဝံသိကြရမယ်။ဉာဏ်တတ်ကဘာလဲ။မဲ့ဖို့ရကြတဲ့ရှိရင်ဉာဏ်တတ်ကရှင်သရဝံသိကြကြပါလို့ဘုရားကရှင်းတဲ့တက်တယ်ဒါကြောင့်စိတ်ကြရုံနဲ့အနာဂတ်ပြီးကြလိုက်ရှင်ရှင်လင်းနဲ့နေရုံနဲ့လေဒါမသိသေးပါဘူးလို့တရားဓမ္မတွေမှတ်ရမယ်။တရားကိုနာရအောင်မယ်။ဒါနဲ့စိတ်ကြပြီးတရားကိုနာအောင်ပါဗျ။တရားမနာလို့ရှိရင်လည်းတရားဓမ္မတွေစိတ်ကြမှတ်ပြီးတော့ဒီဒီမှတတ်တာကမတည်ဘူး။ဘုရားပြည့်စုံသောဘုရားဤနှစ်ပါးကလွဲရင်ဘယ်သူမှမတည်ဘူးလို့ဆုံးဖြတ်ချက်။ဘုရားနဲ့ပြည့်စုံသောဘုရားကလွဲကျန်တဲ့ပုဂ္ဂိုလ်များမှာဘယ်ခါတလားမှတတ်တာမှမသိနိုင်ဘူး။မှန်ကြ။ဘုရားနဲ့ပြည့်စုံသောဘုရားနှစ်ပါးချမ်းကျန်တဲ့ပုဂ္ဂိုလ်ကဆိုရင်ဘုရားမနာဘဲနဲ့တတ်တာကဒီတဲ့ပုဂ္ဂိုလ်မရှိဘူးလို့ဆုံးဖြတ်ချက်။သဘောကျ။ဘယ်နဲ့ဖြစ်ပြီလဲ။ဘုရားကကျင့်ရမယ်ကွာ။လေယာကကျင့်ရမယ်တဲ့ဟုတ်ရတယ်နော်။လေယာကဆိုတဲ့စာတော်တော်ရေးကြည့်တဲ့3နံပါတ်ချက်ပဲလို့အားလုံးဓမ္မတွေမှတ်သမ်းပါ။လေယာကကျင့်ရမယ်ဆိုတဲ့စာ3နံပါတ်ချက်။ဓမ္မတွေအလုံးရေးကြည့်တဲ့ချက်ဆိုတာမှတ်ပါ။လေယာကကျင့်ဆိုတာဓမ္မနုဓမ္မကိုဆိုတယ်။လေယာကကျင့်ဆိုတာဘာလဲ။ဓမ္မနုဓမ္မဓမ္မကအနုဓမ္မတတိပဒံလို့တရားကျမ်းရဲ့ဖွင့်တော့ကြတရားနဲ့လျော်ပြင့်တဲ့ကျင့်ကိုဆိုတယ်တရားနဲ့လျော်ပြင့်တဲ့ကျင့်အကျင့်ဉာဏ်ပေါ့လေတရားနဲ့လျော်အောင်ဆိုတော့အခုတရားဓမ္မတွေတရားနာနေတာဘယ်လိုလဲတော့မေးရင်မနဲ့ပြကြဒါဆိုရုပ်နာတွေဆိုတော့တရားဓမ္မတွေလည်းသိနေတော့ရုပ်ကြလည်းပဲလမ်းဆုံးပါလေမလို့မေးတော့ဖြစ်ပြနာမည်လည်းပဲလမ်းဆုံးအဲ့ဒီတရားနှစ်ခုနဲ့ဘယ်အောင်ပြတ်မှာညာကဒီတရားနှစ်ခုနဲ့ညာကဘာလို့ဘယ်အောင်ပြတ်မှာလဲဓမ္မတို့ဘုရားဖြစ်တဲ့ဆိုရင်ညာကဖြစ်တဲ့လို့ပဲသိရမယ်ရုပ်ကဖြစ်တဲ့ဆိုရင်ညာကဘယ်လိုသိမလဲအဲ့ဒါတရားနဲ့မတော်ဘူးဖြစ်တဲ့နဲ့အတုကလည်းဖြစ်တဲ့လို့သိတာနဲ့တော့ဥစ္စာမောပြောရောမှန်ပါပါဘယ်လိုကြောက်လဲပါနိုင်ငံပြတာကလည်းနိုင်ငံကဆိုရတယ်ကိုကြည့်လိုက်ဆိုရင်ကြတယ်သူကဘာပြညာကညာအဲ့ဒါဘယ်လိုသွားကျင့်ဆိုတာဒါပဲဓမ္မနုဓမ္မဆိုတာဒါပဲဓမ္မကနုဓမ္မပฏิပဒံဆိုတဲ့အတိုင်းတရားနဲ့ဘယ်အောင်ကျင့်ရမယ်လို့ဆိုတော့နိုင်ငံဖြစ်ပြမို့ကျင့်တဲ့ညာကလည်းဖြစ်ပြလို့ပဲသူကဖြစ်ပြတယ်ဒါဖြစ်ပြပါလားလို့ပဲညာကလည်းနှုံးကြမှာတဲ့သိခေါ်ရမယ်တဲ့ဓမ္မတွေဥပဒနာစခန်းမှာမောင်းနေတယ်တရားကဖြစ်တဲ့ဆိုရင်ညာကပဲလေဖြစ်ပြလည်းသိတယ်နော်သဘောကျလားယောဂဖြစ်တဲ့ဆိုရင်သဘောကျပြီညာကဖြစ်တဲ့ပြရနော်နာမဖြစ်တဲ့ပြပြန်တယ်နာမဖြစ်တဲ့လို့သိကြလို့ရှိရင်ဒါတရားနဲ့မလျော်ဘူးရုပ်တရားဖြစ်တဲ့နာမလျော်ပြီနာမ်တရားဖြစ်တဲ့နဲ့ပဲအဲ့ဒါဘယ်လိုကိုကျင့်ဆိုတော့သုံးမှပါတယ်နော်ဒါလေတဲ့ဒီလိုကျင့်နေကြတယ်မာနကနာကြီးဒီသုံးရဟောလိုက်ဒီလိုသိကြတရားနဲ့နာတရားကကျင့်မဖို့ခွင့်ရရင်ဧကံတာကိုဓမ္မတို့ဒါလေးတော့ဆောက်ထားလိုက်နော်ဒီလိုသိကြမတရားနာတရားကကျင့်မဖို့ခွင့်ရရင်ဧကံတာဒီလိုသိကြတရားနဲ့နာတရားကကျင့်မဖို့ခွင့်ရ
Ayana Uganda, Sika, Nabuana, Clear Rajan, Napo Kwan, Yana Uganda, yes,
စ်ကပြည့်ပြီနှစ်ကပြည့်ပြီသုံးလေးကြာနေတဲ့ဥစ္စာကိုဖြင့်ဒကာဓမ္မတို့ဒီဥစ္စာကျိုးစားလိုက်ရင်ပြီးတော့ဒီနဲ့နှစ်ကသုံးလေဘာလို့ရည်ကြီးသုံးရည်ကြီးသုံးရည်ရတယ်ဘုန်းကြီးပြောတော့ကိုလွယ်ပါတယ်ယုတ်ကဖြစ်တဲ့ဆိုဉာဏ်ကပဲလို့ရှိရဖြစ်တဲ့ဉာဏ်ကသိတယ်ပြီးတာနာငါဖြစ်တဲ့ဆိုနာငါဖြစ်တဲ့သိတယ်ဆိုတော့မလျော်ဘူးလားဖြစ်တဲ့ရှိလို့ဖြစ်တဲ့သိနေသွားတယ်ဘာနဲ့သွားတယ်ယဉ်နိုင်ကြလားဖြစ်တဲ့ရှိနဲ့ဖြစ်တဲ့သိတာတောက်လို့ရှိရင်ဘယ်ဒီသက်ဖြစ်တဲ့ဘုန်းကြီးများကတာဝန်ယူပါလေရပါမယ်အသိစားရပါဘာမှခင်ဗျားတို့တန်တရားမရှိနဲ့ဒုက္ခဧကံတိုင်းရင်းရနော်နိဗ္ဗာန်ဖြစ်တဲ့ဖြစ်လို့ရှိရင်ခင်ဗျားတို့ဆူတောင်းမနေနဲ့တော့ဒီသိတာဆက်ပြီးသွားသူ့ဟာသူရောက်ပါလားနိဗ္ဗာန်ဖြစ်တဲ့တတ်တွေဖြစ်တဲ့သိတဲ့ဘာမှမဟုတ်ဘာသူ့မှမကောင်းနဲ့ရောက်မယ်ရှင်းမလားဖြစ်တဲ့သိတဲ့ဘာမှတွေရောက်ရင်ရှိတယ်ပဲရောက်ဖြစ်တဲ့သိတာကိုရတ္တဘုဒ္ဓဉာဏ်ရတာဒီဒီပြတဲ့ဆက်ကြည့်တာမဟုတ်ပါဘူးဒီဒီပြတဲ့နဲ့မလို့ကျွန်တော်လာရမှာသူတောင်းနေရလို့လေအဲ့ဒါဘယ်ဟောတာနဲ့ဘုန်းကြီးကစီစဉ်ထားတယ်နဲ့ဖြစ်ပြနေဖြစ်ပြမဖြစ်တဲ့ဆုံးအောင်ကြည့်ရမယ်ဆိုတာနဲ့လေဓမ္မတွေအခုမာဂန္ဒီဘုရားကြီးဟောတာနဲ့လည်းဥစ္စာမှတစ်ဖက်သေးတယ်တကယ်ကြောက်အဲ့တော့ဓမ္မတွေမှာဘုန်းကြီးဆိုရင်လည်းစက်ကသိတယ်ငါကနေရာမှာကြပါဒါလည်းတစ်ခုပဲဆိုရင်လည်းငါကနေရာမှာကြပါမလားလို့ဆိုတော့ဓမ္မတွေတဲ့ဒီပြည့်ကိုတွေ့နေတဲ့ပုဂ္ဂိုလ်ကငါကနေရာမှာကြပါမလားလို့ဆိုပါနဲ့တော့မနေ့ကဆုံးဖြတ်ကိုစတယ်ဒီပြည့်တွေ့လို့ရှိရင်ကြည့်ရလို့ဆုံးဖြတ်ကိုစရင်ရပြီဒီပြည့်တွေ့ရင်တွေ့မှာဆိုသာရပုဂ္ဂိုလ်ရင်တွေ့ကိုမတွေ့နိုင်ဘူးသဘောပါကြ။အဲဒါလိုတရားနာလာကြတယ်။ဒကာဓမ္မတွေကနိဗ္ဗာန်ရရှင်လို့ရှိရင်ဒီသုံးချက်ပဲပါလား။ဒုရစိကမြတ်တရားနာသေစွာရှင်းဟုတ်လား။မေဖို့ခွင့်ရတဲ့ကံပါဆိုတဲ့ဆရာကတော့တန်ခါတရားလို့သာထဲတာဥစ္စာမှသုံးချက်မှန်ပါပါ။ဒီနဲ့ကြောက်လား။ဘယ်နဲ့ချက်ပါလဲ။သက်တာပါလေ။ဒီလိုတောင်းဒီလိုတောင်းစိကဒီမှာတရားတွေကရှိတာသူ့မတိုင်အောင်ဖြစ်ပြီ။သက်ခါကြနေတဲ့တရားနဲ့အဘူရဝိသရာပြုနေတာပဲဆန္ဒမဟုတ်သေးဘူးလေ။ဒါလို့အောင်။ရတရားနာဆိုတာကမရကြုံဆိုရကြုံတရားနာ။သက်တင်တရားလည်းမဟုတ်သေးဘူးနော်။အလုတ်တရားကိုဆိုသည်။ရှင်းမလား။အလုတ်တရားကိုနာရမှာ။ဒါပြန်ဒါနရာဒီလာတွေနာနေရလို့ရှင်းရင်လည်းဒါမဟုတ်သေးဘူး။ဟုတ်ပါလား။ဟုတ်ပါဟုတ်ပါဟုတ်တယ်ဘူးလေဒီတရားကတော့ရှင်းရဓမ္မတွေအခြေပြုတဲ့တရားတွေရှိတယ်။ဟုတ်လား။အခြေပြုတဲ့တရားပြည့်စုံတဲ့တရားလို့ဆိုလို့မရဘူး။အခြေပြုတရားနဲ့သင်တင်ပြီးကြတာမနေတိုင်းနဲ့ပြည့်စုံအောင်ပို့နိုင်တဲ့တရားကိုလည်းနားရလိမ့်မယ်။မှန်ပါပါ။ဘာလို့ပြင်မှတ်လား။တရားရတယ်ခင်ဗျားတို့တရားနာပြီးတော့ဘုန်းကြီးပြန်ပေးတာလည်းခင်ဗျားတို့ရှင်းနေပါပြီ။ရှင်းမလား။တရားတွေဘယ်တရားမှခင်ဗျားတို့ကြားလို့ဆိုရင်ရေးကြီးလေးပြတ်တဲ့တရားလဲဆိုတာခင်ဗျားတို့တရားနာတာဘုန်းကြီးတည်းကရှင်းလုံးပေးဘူးလား။ဘယ်လိုပြခါသက်တဲ့တရားအမှမဟုတ်ဘူးသက်တဲ့တရားရှင်အဲ့ဒါတရားနာမှုပဲခင်ဗျားတို့ကခင်ဗျားတို့ကိုဆရာဘုန်းကြီးကသိနိုင်ထားတဲ့အတွက်မြတ်တရားနာဆိုမှသက်တဲ့တရားနာမှလားမှန်ပါပါရှင်းမလားသက်တရားနာသက်တဲ့တရားနာတော့ကိုတဲ့သက်တဲ့တရားဆိုတာကတော့ဒကာဓမ္မတွေရှင်းရှင်းလင်းလင်းနဲ့ပြောရလို့ရှိရင်လုံးနာကဒီတိုင်းကဘယ်လိုပြရလဲရှိကြတယ်။လုံးနာကဘယ်လိုအိဋ္ဌာကြီးပဲပြတာပဲ။ဟောတယ်ဘုရားဟောတယ်။ဒီတရားမျိုးကဒီတရားမျိုးနာတော့ခင်ဗျားတို့ကဘယ်လိုလုပ်ရမလဲဆိုဘုံဟောလို့ဆိုရတော့ယုံနာကအနိစ္စကြီးပဲဒုက္ခသစ္စာကြီးပဲဟောလို့ရှိရင်ဒါဒုက္ခမှုကပြတ်တယ်တရားအမှန်ပဲ။မှန်ပါပါ။ကြားဘူးလား။ဒါတော့ခင်ဗျားတို့ကဒီတရားနာရင်တော့မပြီးကြဘူး။သုံးနာကပါတယ်လေ။လေရကြကျင့်ဆိုတော့ဒီကဖြစ်ပြဲဆိုရင်ညာကဖြစ်ပြမြင်ရတယ်။ညာကခင်ဗျားတို့ကမိုက်ရပါလားညာကရ။မြင်ပါလားလို့။ဒါကမဲ့ရမရပါမလားဆိုလို့လေ။မြင်တော့ကဘာဖြစ်
တော့မကံပြင်လာရတယ်တန်ရရှိတယ်လို့တို့ငါးပါးကျင့်နေတယ်ဆိုတော့ကလေသာကျင့်ဆိုတဲ့ကိုကဒီအကျင့်ဆိုတာကဒါကဘောရောဆိုတာဒါကကျင့်မှန်လားဒီဘက်ကဒီတရားနဲ့ဘောရောဒါကကျင့်တဲ့ခါကျတော့သူဒီကျင့်တဲ့တရားဘယ်နှပါးလို့မေးလိုက်ဒီတွေကငါးပါးမိုက်တယ်မဟုတ်လားဒါကြောင့်ခင်ဗျားတို့ကျင့်နေရမှတည်းနဲ့မိုက်တယ်တောင်ဆိုင်နေတဲ့ဓမ္မတွေကျင့်နေတော့ဓမ္မတွေရထားတဲ့သံပေါင်းနဲ့သွားတိုက်မှန်လားကြောကျင့်မဖို့ခွင့်ဆိုတော့ဒါမဖို့တွေပဲဟုတ်မှန်လားရတဲ့ကံကဆိုတော့လုံးနေတဲ့ရနေတာမှန်လားသူရတယ်သူတောင်းနေရတယ်အဲ့ဒါရနေတဲ့ပုဂ္ဂိုလ်ကသူတောင်းနေတယ်လို့သိရင်ဖြင့်ဒီပုဂ္ဂိုလ်ကလည်းရတာရမှမရှိလို့တောင်းတာဆင်းနေဆိုကြယူပေါ်ရယူပေါ်ဆိုတော့ကလားရနေတယ်ကတောင်းနေတယ်ဆိုတော့တရားရတဲ့မတခါဘူးပြန်ဆက်ကြည့်ခင်ဗျာဟုတ်လားတရားရတဲ့ဆက်ကြည့်တဲ့ခါကျတော့တစ်ခါဆက်ပြီးတဲ့ကနေပြီးထောက်တောင်းကြတယ်ဘယ်လိုမျိုးပြောလို့ဆိုလို့ရှိနောက်ဟုတ်တယ်တဘောပါလားရမမရှိဘူးကတောင်းကျင်းမလားဘယ်လိုပုဂ္ဂိုလ်တောင်းမှာရမမရှိတဲ့ပုဂ္ဂိုလ်တောင်းတယ်ဆိုတော့ဥစ္စာဒီအလုံးမလိုက်တဲ့ပုဂ္ဂိုလ်တောင်းကျင်းမလားဒီကတောင်းတာအလုံးလိုက်တဲ့ပုဂ္ဂိုလ်တောင်းလို့ရှိရင်သူဘယ်လိုဆက်သွားမလဲအယူကံနဲ့တင်းရတယ်ဒီလားဘာဖြစ်လို့လဲဆိုတော့သူရနေတာကလည်းဆက်တောင်းသူရတာကလည်းဘာရငါရနေတယ်ခေါ်ရတယ်ရှင်ဗျာတတိတော့မရပါလို့တတိတော့ခေါ်ရပါလို့ဆိုနင်းတန်းလာလို့မေးဖို့ကောင်းတယ်မေးတယ်မလားဒါလည်းမေးတယ်နော်ဘုရားကမေးရင်ဒီလိုမေးရမှာပဲဒီကမှကြီးကဒီလိုမေးခံဘူးလားအလုပ်လုပ်ရမခေါ်ရပါလို့ငါလုပ်သေးလားလုပ်ပါမှားတော့မလုပ်နဲ့နော်ဒီကမှမှားလို့ဘာဖြစ်မှာဆန်းဆန်းတန်းလာလို့ဘုရားခေါ်လိုက်လို့မဆိုဘူးလားဘုရားဆံပါလားဒါနဲ့ကြောင့်ရမြင်နဲ့ဖတ်ကောင်းတယ်မှန်လားကျင်းမလားအဲ့ဒါဘုရားကငင်ကန်းလားလို့ဆိုတော့ဆိုပြောတယ်မပြောတယ်အများတို့ကိုယ်တိုင်ကတရားကြားကိုပြေးပြီးတော့သူ့ရနေတဲ့ဆိုပြီးဖတ်တောင်းတယ်လို့ရှင်းသူ့ပေါ်မှာကျင်ရလေးကြတယ်ပဲရှိသေးတယ်။ငါကဘာလို့လာနေတော့ပြောရင်ရှင်းပါလား။ငါကဘာလို့လာကြတော့မေးကြဘူးလား။ဒါတိုးတယ်နဲ့ဒီတိုးတဲ့ပုဂ္ဂိုလ်ကဒီမေးမရမှာမေးတယ်လို့ဥပဒေဆိုလိုက်မဆိုလိုက်။ဒီမှာလည်းအလုံးမလုပ်တဲ့ပုဂ္ဂိုလ်ကတောင်းတာကြတာလေဒကာဓမ္မတို့သူမရသေးလို့တောင်းဟုတ်လားမရသေးလို့တောင်းတယ်နဲ့လည်းဒါကတောင်းပစ္စည်းလားလုံးယူမှရတဲ့ပစ္စည်းလားဝေဘာလုံးယူမှရတဲ့ပစ္စည်းတောင်းတယ်လို့လေဥက္ကမရဲ့ဒိဋ္ဌာဒီလူသိရုံမရှိဘယ်နဲ့ဆိုကြဒါကလည်းလူသိအောင်ကျေကျေနဲ့တောင်းပြီလားတောင်းပါလေအမောင်းခန္ဓာပါပဲခင်ဗျာတော့ပါလားဒါကြောင့်ဓမ္မတို့ဘယ်လိုဆုံးဖြတ်ချက်ချကြမလဲလို့ပြောလို့ရှိရင်လုံးယူမှရတဲ့ဒီစိတ်တောင်းယူပါနဲ့တတိပြတ်တာလေဒါလည်းဒီပြောတာကျင်းမလားဒါကြောင့်ဘုန်းကြီးကလည်းမခေါ်ဘူးလားဆိုတော့တောင်းတဲ့သူကကွာဟေးလူတွေမှပြေကွာပြောဘူးလားတောင်းယူရတဲ့လူတွေကလူတွေမှပြေလုံးယူမှရတာဇမကျင်နေတဲ့ကဇမကျင်တဲ့သမထတော့အောင်ပါဘူးနိဗ္ဗာန်ဆိုတော့ဘာမှလည်းမလဲရဘူးအဲ့ဒါဆိုကြမသိဘဲနဲ့တောင်းနဲ့တောင်းနေတာနားပူရုံရှိမှာပါပဲဘယ်နဲ့ဆိုကြနားပူရုံရှိမှာပဲဆရာတော်ကတော်ရပါဘူးခေါင်းတိုင်းဆိုတောင်းလို့ရှိကြရလားဘာဖြစ်လဲနားပူကြကြတယ်ဟုတ်ကဲ့အဲ့ဒါဒီမရဘူးလားတောင်းရတယ်ကိုသိရင်တောင်းကြပါဗျာလောက်ရမယ်ဆိုရင်တောင်းယူလို့ပြန်မရနိုင်တဲ့ဆိုလေတုံရှိမှာပေါ့မသေးတော့ဘူးလားတောင်းပါပြန်ဓမ္မတွေသူတော်စိတ်ကဆိုတာပြနာပါမြတ်တရားနာတာမျက်နှာပါလားတရားစွာကျင့်အဲ့ဒီအရေးကြီးဆုံးတော့ရတယ်ဘုရားပါအရေးကြီးဆုံးမှန်လားဘုရားပါဒီတရားဓမ္မတွေအလုံးအရေးကြီးတယ်လို့မှတ်ကြပါတရားစွာကျင့်ဆိုတာဓမ္မတွေမရသေးတဲ့ပုဂ္ဂိုလ်ဘာဖြစ်လို့မရသေးတဲ့တုန်းကမဲလို့ကျင့်ခြင်းမရသေးဘူးလားမှတ်ပါလားဒီရတယ်လည်းလည်းသုံးမဲ့ဆက်။ဒါကကျင်းမှာဘယ်နဲ့ဆက်။ဒါဖြင့်ဒကာဓမ္မတွေစစ်တဲ့နဲ့မတည့်ဘူး။ဒီကမှာမှန်ပါပါဒါလည်းသုံးမဲ့စစ်တဲ့နဲ့မတည့်ဘူး။ဒါဆိုရက
တဲ့နဲ့မတဲ့လို့ရှိရင်ဖြင့်ဒီကဓမ္မတွေလိုရပြီးထိုက်ဒီကဖြစ်ပြဒီကပါလားတဲ့နေပြီဒီကဖြစ်ပြနာကဒီကတဲ့နေရင်ပြောပါတဲ့ရပါလေရှင်းမလားဒါဖြင့်ဖြစ်ပြနဲ့မဲ့လျော်ဖို့အရေးဟာဓမ္မတို့ကိုယ်တိုင်အားထုတ်ရမယ်အေးဒီနေ့ကြောက်လားဒါဒီနေ့ပြောတဲ့လူရင်းနေနော်လူရင်းနေဓမ္မတွေစိတ်ကြတိထားပါဒီလိုပြောနေတဲ့နိုင်တိုင်းလေးကျမ်းမှာဒါဆရာမကဘာလို့လဲဆုံးနေစနေပါလားခင်ဗျားတို့ဒုက္ခလက်သက်သပေးနေတာလို့လက်ဆုံးဖြစ်ချက်မှန်ပါဗျာဘယ်နဲ့ဆိုကြဒုက္ခဒါကြောင့်အလုံးကြီးကြည့်တာပါဗျာလို့ခင်ဗျားတို့ဝန်ခံမှုကောင်းမှန်ပါပါဗျာဒုက္ခလက်သက်သပေးဒါဒုက္ခလက်သက်သပေးနေတယ်ဆိုတော့ခင်ဗျားတို့ကအပြောဖြစ်နေမှာလေသူကမှန်ပါတက္ကမတ္တကိုကျင့်ကြပါဒုက္ခလက်သက်သနေတယ်လို့ဆိုတဲ့ကောင်ယုံကြည်ကြလားဒီကဖြစ်တဲ့နဲ့မနဲ့တိုက်နေတဲ့အခါကြလို့ရှိရင်ဖြင့်ဓမ္မတို့ဖြစ်တဲ့ကိုမသိတဲ့အဝိဇ္ဇာလာသေးမလားအဝိဇ္ဇာမလာတော့ဘူးဓမ္မတို့ဒီလိုဝိဇ္ဇာလာသေးလားအဝိဇ္ဇာလည်းမလာတော့သူ့နောက်ကသင်္ခါရကသူ့နောက်ကဒုက္ခရောကဒုက္ခဆံရကကြောင့်မလားဒါပြစ်သွားတယ်ဟုတ်သွားတော့ဒါသံဃာစခန်းတတ်တာလေအဝိဇ္ဇာကသံဃာကြဘူးဟုတ်လားဒုက္ခဆံရကထုတ်အဲ့ဒီပရိစ္ဆေသမုပ္ပါဒ်ပေါ်လာသေးတယ်ဒါကြောင့်ခင်ဗျားတို့ခန္ဓာတွေအကုန်ထုတ်တာပဲမဆိုနိုင်ဘူးလားခန္ဓာကအကြောင်းတရားတွေထုတ်ခန္ဓာတွေဆိုတာကသူတရားထုတ်ခန္ဓာဟောင်းထဲမှာရှိတဲ့အကြောင်းတရားတွေလည်းထုတ်ခန္ဓာတွေလာနေကြတရားဒါနှလုံးကိုလည်းဥပဒေရေးကြည့်တယ်မလာလိုက်တာခန္ဓာတွေအကြောင်းနဲ့ထုတ်တယ်ခန္ဓာတွေကိုဖြစ်နေတဲ့အကြောင်းထုတ်ပါလားသိမလားခန္ဓာတွေကိုထုတ်စေတဲ့အကြောင်းထုတ်ခြင်းကခန္ဓာဓမ္မတို့ခန္ဓာတွေမလာတော့လာပါဒါဖြင့်ခန္ဓာတွေဒီအကြောင်းကိုလည်းဥပါဒံပါဖြစ်တာဒါဖြင့်ခန္ဓာတွေမတ်တတ်ဘူးဟုတ်တယ်အကြောင်းထုတ်တဲ့အကျိုးရတယ်မသိကြဘူးလားအကြောင်းထုတ်တဲ့အကျိုးထုတ်တယ်ဆိုတော့စဉ်းစားပါဒီစာကနာတွေစဉ်းစားရင်ပေါ်ပါတယ်ဒီကနာရဖြစ်တယ်ဒီကနေပြီးလျှော်အောင်ကြည့်လိုက်တော့ဖြစ်ဖြစ်ရှိတာလျှော်အောင်ကြည့်လိုက်တော့လျှော်ရမှာမဆန်းနိုင်ဘူးလားနောက်ဆိုတော့ဓမ္မလေးကြီးပြန်ပေါင်းတယ်ဓမ္မလေးကြီးဆိုတော့ဘယ်တဲ့ဝိဇ္ဇာလားဆိုတော့ကြောင့်ဝိဇ္ဇာလည်းဖြစ်ဒီကသံဃာရကဒီကလာကဝိညာဉ်ကတဲ့ဝိညာဉ်ကဘယ်လိုဝိညာဉ်နဲ့သုတ်ပါတယ်ဆိုတော့ဥရဏဥစ္စမနဲ့စဉ်းစားအကြောင်းတစ်ခုသုတ်လို့အကျိုးတစ်ခုဒီကလာသေးရဲ့မလာဘူးလားအကြောင်းတစ်ခုသုတ်လို့အကျိုးတစ်ခုမလာတော့ဝိဇ္ဇာနဲ့သင်္ခါရအကြောင်းတစ်ခုဝိညာဉ်ကအဲ့ဒီကျိုးကိုဝိညာဉ်နဲ့မလာတော့ဝိဇ္ဇာနဲ့ဒီကညှက်ပေါက်ပြရှိသေးတယ်ကျင်းမလားဒါဖြင့်ဘယ်လိုရကျင့်တယ်လို့ဒီသံဃာစခန်းတတ်ပါလားဒါသံဃာကြလည်းပြောက်ဒီသံဃာကြီးကိုအပေပဲကျင်းနေဆိုရမှာခန္ဓာကြီးလာမှာတော့မလာတော့ဘာလို့လဲဒီအကြောင်းကိုသိမလားဒီကမှသိကြပြီလားဘယ်လိုရကျင့်တယ်လို့ဒီဥပမာသိပ္ပံပါလားမှန်ပါဗျာဒီကဖြစ်ဖြစ်ဆိုလို့ရှိရင်ဒီကဘယ်လိုသိရဖြစ်တယ်လည်းသိရအဲ့ဒီသိတာပါခေါ်ကြဒါနဲ့မလျော်ဘူးလားဒီကဖြစ်ဖြစ်နဲ့ဒီကအတုကလည်းဖြစ်ဖြစ်လည်းသိတယ်ငါကမလျော်ဘူးလားပြောရတယ်တဲ့မတ်ဖြစ်ပြီးမတ်ဖြစ်လို့ဆိုရင်မတ်ဆိုတာဝိဇ္ဇာလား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 ချုပ်ရတယ်ဒီဝိဇ္ဇာချုပ်တဲ့တဏှာကချုပ်တဲ့အကြောင်းကိုချုပ်ဒါပေမဲ့ဒီကဘယ်လိုဝိညာဉ်လာလဲမလာတော့ဘူးတဲ့ဆိုလို့ချုပ်ပြန်တာပဲဒါကြောင့်တန်ခါစကံတမတတန်ခါဇံနဲ့တတန်ခါအကျိုးကိုဒါဖြင့်လေဆိုကျင့်ဆိုတဲ့တလုံးကြီးကားလို့ရှင်ဒိဋ္ဌရမနိဗ္ဗာန်ရတဲ့တရားပါလားဒါလည်းမနဲ့ဆိုသင်္ကြန်လားပြည့်စုံတာတခါကျင့်ရင်တန်ခါစကံတန်ခါကိုဆက်မှတ်တယ်နှစ်ခုပြတ်နှစ်ခါကျင့်ရင်နှစ်ခါပြတ်တာသုံးခါကျင့်ရင်နောက်7ပါးပြည့်သွားတဲ့အခါလုံးလုံးပြတ်တယ်ဒါဖြင့်အလုံးတရားဓမ္မတွေလက်သက်မလက်သက်အဲ့ဒါလက်သက်တာလေးကိုဓမ္မတွေသမင်းမစားရတာအရင်ကြီးလက်သက်တာမလက်သက်မှာရေးကြည့်ဒါပြည့်လို့သမင်းမစားရတော့ကို
ဆိုတော့မလို့ခုမလို့ပါနဲ့သာဘုရားကြီးကခင်ဗျားတို့ကသိပြီအသားကြီးကလာပြောင်းနေတာနဲ့အဲ့ဒါကလည်းမကောင်းသေးဘူးအဲ့ဒါလေးကြောင့်လည်းတတိယမကြပါနဲ့ပြောမလားကိုကတော့မသားရလို့မဆိုလို့ငါအဲ့ဒါလည်းရောက်နေလို့ဒီလိုလည်းဆင်မြင်မလဲနဲ့ခင်ဗျားတို့ဆင်မြင်ရအောင်တော့လားတော့လားကိုကကငါအဲ့ဒါနဲ့ပြောချင်ပြောဒီလိုကအရေးဆုံးနေဘူးလားအဲ့တနည်းကလေးစလို့စဒီလိုနေဘူးလားအဲ့ဒီလိုကြားနေဆိုကျင်းကြောင့်တန်ရဆက်နေတာပဲပြောမလားဒီလိုကြားနေတာနဲ့ပါလားခင်ဗျားတို့ဒီသူတွေအပြင်ဒုက္ခရောက်ဖို့ကြီးမှတ်ပြီးတော့ဒါနဲ့ဆိုကြဒီသူကငါကောင်းတယ်မကောင်းပါဘူးတဲ့ဒီလိုသေးပါဆိုရင်မသိဘူးအတက်ဆက်နေရလားဒါကလည်းကြည့်တော့ကြီးနေစိတ်ကြနေဆိုတော့ဇာတ်ရဲ့ကြည့်တော့ဘာလို့မသိပါဘူးဒီလိုမသိကြဘူးဘာလို့တော့အကုန်တောင်းစစ်တာရင်းနေလားအဲ့ဒါကြည့်ရခဏစစ်တာငါတော့ကတော့ဘယ်တော့တက်နေတယ်နေခဲ့တာပြီးတော့ငါတော့တက်နေတယ်နေတော့မဟန်ဘူးပြီးတော့တောင်းနေတော့ဘယ်စဉ်းရရတော့မှဘယ်စဉ်းဟာနဲ့တော့မေးရင်ဘယ်စဉ်းမှခံရလို့ရှင်းရှင်းတော့ဘယ်နဲ့တော့ပြတ်မှာတော့သိနေကြလေလို့လားဒါကငါတို့မြတ်တရားနာဘယ်လိုဆိုကျင့်ဆိုတဲ့စက်ကလေးကတန်လျာတက်တဲ့ပတ်ပတ်ကလေးပဲဆိုတာကျင်းနေကြတယ်ဒါကအားလုံးဓမ္မတွေထုံးမနေရထုံးမရဘာဖြစ်နေတာလဲဆိုတော့လက်သက်ပေါ်လာဒီလည်းမရှိတတ်ဘူးမှန်လားဒါလည်းဖြစ်နေတော့မြတ်တရားနာဆိုတဲ့တရားနာမှုကသိ့နောက်ဆုံးလည်းကြတော့ဘုရားမှာကြားတော့သိမယ်လို့ပဲဆိုတော့အာရုံဆိုတဲ့ဇာတ်ကဘာလဲဒါရပြန့်ဆိုတဲ့ဇာတ်ကပြီးရမယ်လို့ခေါ်လိုက်ရသူကလည်းကြက်ကြက်ပြီးတယ်လို့ခေါ်တာဒါရပြန့်ဆိုတဲ့ဇာတ်ကဓမ္မတွေဒီကဟဲဟဲသွားနော်ဒီဘက်ကအကျင့်ဒီကဘယ်လိုပြလဲဒီကအကျင့်ကသိတယ်လို့သိတယ်မသိနေတာလေဓမ္မတွေဘာမှတိုင်းမရှိနေနဲ့ကျင်းမလားခုမှပြင်းတာဒါပြည့်ရတာလေကွာပြည့်ရတာမမခေါ်ရဆိုဒီသုံးခုတိုင်ညီအောင်လို့ပါလို့ပြောဦးတာအဲ့ဒါဓမ္မတွေဘုရားပြောဖြစ်နေသောကြောင့်လေတခေါက်နဲ့မှန်တဲ့ဆိုတော်ကြီးကတန်ရရှိနေရင်လည်းခင်ဗျားတို့ဒုက္ခရောက်ဖို့ပဲကိုယ်ကိုယ်တန်ရရှိနေရင်လည်းဒုက္ခရောက်ဖို့ပဲဆိုတော့ဓမ္မတွေကိုယ်ဒုက္ခတော့ကိုယ်မကြတာကောင်းတယ်ခင်ဗျာဒါဘုရားသိညာမသိဘူးဓမ္မတွေပေါ်တတ်တဲ့လုံးတွေပါနဲ့ဟုတ်လားခင်ဗျားတို့ဒီမန္တမာရဘုန်းကြီးကိုရောက်မှာခဏစားလို့ကလုတ်တဲ့ရတာနဲ့ခေါက်ဆဲသွားလို့ရောင်းဝင်ရတာနဲ့သိရတာဆက်ဆက်နေတယ်မစားကြဘူးလားဒါကလည်းတန်နေကြမနဲ့တွေ့တဲ့ဒီလိုရလည်းမမြန်လားအဲ့တော့ဘုရားကဘယ်လိုမေးခါတော့ဘယ်နဲ့မေးခါတော့ဒီမေးခါတော့ဒီစားရပဲသူကဘယ်လိုဆိုရရတာကအသက်120စီစီ3မှန်ပါပါဒါတဏှာသွားကြည့်တယ်အဲ့လိုပြောဘူးလားဒီတဲ့ပုံမန်းတယ်နဲ့ဆိုပါတယ်မှန်ပါပါဘူးလားဒီတဲ့ကမင်းမရှိဘူးမှန်ပါဒါအမှန်ကန်ကောင်းကငါစဉ်းနေနေရတာမှန်ပါမပါဘူးလားအဲ့တော့120ဆိုတာကလည်းဓမ္မအသက်120စီစီ3ဆိုတာကတစ်စိတ်ဟာတစ်သက်လို့မှတစ်စိတ်ကပါစရာတော့ခင်ဗျားတို့တစ်စိတ်တစ်သက်ဆိုတော့ဥက္ကမောင်းလေး120ကြောကုန်ပြီဟုတ်ပါဘူးခင်ဗျားတို့သိမတက်လို့ပါသိကြည့်မနေကြဘူးဇာတာတွေနောင်းကုန်ပြီခင်ဗျားတို့ကရင်းနေကြလားဒါဖြင့်အချိန်လုံးကြံတော့ဘယ်နဲ့ဆိုကြအချိန်လုံးကြံတယ်လို့အသက်120စီစီဂရီဆိုတော့သူကဘုံသားကရေးတာရတော့ခင်ဗျားတို့အဘိဓမ္မာနဲ့ရေးတာမဟုတ်သူကသုတ်တန်နဲ့ရေးတာဟုတ်ကဲ့ပါသုတ်တန်နဲ့ရေးတာကသူကရပောင်း150မှာတစ်နှစ်အဲ့ဒီနှစ်ပေါင်း120စီစီဂရီဒါတော့သူအသက်မပိုင်ရင်တော့ဘုန်းကြီးကမပြောပါဘူးဒီစကားကိုသူကဘာပါတယ်လဲအသက်ဆိုတာကငါဟာသက်တယ်တကယ်တခုကတစ်သက်ပဲရှင်းမလားအဲ့တော့သိကြလဲဓမ္မတို့သိကလေးတစ်ခါဖြစ်တယ်ဆိုဒီတဲ့လေတစ်ခါဖြစ်တယ်တပတ်ကြာသိကလေးကတစ်ခါစိုက်ကြဆိုရင်နော်တစ်ခါရဲကသူ့ရဲ့သက်သက်ဒါပြန်တဏှာယူရဲခဏတော့360ဖြစ်ရင်းနေကြလားတဏှာယူဘယ်လောက်ပါလဲတဏှာယူကြတော့ဒါကကြောကုန်ပြီဗျာရင်းနေကြလားဘာကြောကုန်လဲဒါပြန်ငါတို့ဒီဘယ်လိုမျိုးဆုံးတဲ့စားကြမလဲပုံနာပေးတဲ့ဆုတဲ့တောင်တော့လုံးကုန်ပြီ
သင်္ဘောဆိုတော့သူကမသိကြလို့ဗျသင်ရဲ့အသက်120ရှိသေးတယ်ဆိုတဲ့ဥစ္စာနှစ်120ရှိသေးတယ်ဆိုတော့တော်ပြီတပတ်ကြလားအခုလည်းရေးထားတာပဲနဲ့ရေးတာဘာလို့ကျွန်တော်တို့လဲဒါဆိုတော့သေစေသတိကတခါမှန်းနဲ့ကွာအသက်ကလေး120ပြည့်လို့ရှိရင်သေစေသတိဆိုရင်တစ်သက်တည်းမှခံပြရမှာတော့ရင်းပြီလားသဘောပါလားရုပ်သက်နံသက်ကိုရှင်းမလားခဏလေးအသက်ကပါလားရုပ်သက်နံသက်ပဲရှိတာကိုရှင်းမလားဒါပြန်ကတပြင်းမြစ်တွေပါလားရုပ်သက်နံသက်လို့ဘုရားဟောတာပါတဲ့ခဏလေးပုံနာရန်ဆောင်တယ်လို့ဆဲနေတာသဘောပါလားဥပဒေတွေဘယ်နဲ့နေတော့သိရပါရှိဒီတော့လည်းတရားနည်းကြည့်တယ်မပါဘူးလားတရားနဲ့ဆိုကြော်လားမကြော်ဘူးလားအသက်လေအသက်ဆိုတာဘာကိုခေါ်တာလဲရုပ်စီဝိတ္တနာဝိတ္တကိုအသက်ခေါ်ရင်းနေကြလားအသက်ခင်ဗျားတို့ကသတိမှတ်မနေနဲ့ခင်ဗျားတို့မသိဘူးအသက်ဆိုတာဥက္ကမောင်တို့သိကြရေးရုပ်စီဝိတ္တနာဝိတ္တရှင်းမလားရုပ်စီဝိတ္တဆိုတာဝိတ္တရုပ်ကလေးတစ်ခုနာဝိတ္တဆိုတာနာဝိတ္တရုပ်ကလေးနာဝိတ္တတစ်ခုပေါ့နာရှင်းမလားဝိတ္တဆိုတဲ့နာမရတဲ့နာမည်တစ်ခုအဲ့ဒါအသက်ခေါ်တာရှင်းမလားအသက်ဆိုတာဘာလဲရုပ်ဝိတ္တနာဝိတ္တကိုအသက်ခေါ်တာသူကဝိတ္တကသူမအသက်ကိုသူကလည်းနေရာပေါ်ဟုတ်လားသူကအသက်ဆိုလို့ဘုရားမဆုံးဘူးလားဒါရင်ဒါဖြင့်တရားနဲ့ဆိုကြော်ရပါလားပါပြီခင်ဗျာတော်တော်ဘာကြော်လို့လဲကျောင်းနေတဲ့ဓမ္မတို့ဇာတတောင်းခင်ဗျားတို့ဇာတဆက်လုံးကုန်ပြီဒါရမနဲ့လည်းလောက်ကြမလို့တခုတော့တပည့်တော်ကလည်းကွာတရားတော်ကလည်းဓမ္မတို့ဒါတရားရှိလို့ခင်ဗျားတို့ဘာရောဖိုက်ကြီးဇာတကဒီလိုဆိုထားတယ်ဒီလိုဆိုကြော်တော့ပြီကိုယ့်ကိုသမီးကဒီလိုဆိုမှလည်းအသက်တရားနဲ့ဆက်ရှိစီသတိဟုတ်လားဟိုမှာဥပခေါ်တဲ့ပုဂ္ဂိုလ်တရားနဲ့ဆက်ရှိစီသတိဟုတ်လားဒီနေ့ကနာမည်နဲ့လိုက်ပြီးနာမည်လေးပြောလိုက်မှာဗျာအဲ့ဒီနာမည်ရှိတဲ့ပုဂ္ဂိုလ်ပါတယ်လေအသက်တယ်အသက်ဆိုတာရုပ်ဟာအသက်တယ်နာမ်ရောဒါကြောင့်ရုပ်သက်နာမ်လည်းပဲရှိတော့ရုပ်ကလေးတွေရင်ကတစ်သက်နာမ်လေးတွေရင်ဖြစ်တာဒါကြောင့်အတူအချိန်မောင်းဖို့ဘယ်လောက်ရှိမှထင်ကြတရားနဲ့ဆိုကျော်တော့ပလားသွားရောနေကြမရှိတော့ဘူးတရားတော်တို့ဟုတ်သဘောပါဟုတ်သဘောပါရဲ့ဆိုဘုန်းကြီးပြောတာကိုမှန်ယူဟုတ်ပုံနာရေးဆိုတော့မှန်ယူနဲ့ရင်းပြီလားဒါဟေးဒါဖြင့်ဓမ္မတို့ခင်ဗျားရဲ့အသက်ကျင်းနေတာလေးကအခုတရားဓိယာကိုကျင်းနေတာလို့မှတ်လိုက်ဒါလည်းမှတ်ကြတရားဓိတရားမြတ်ရဖို့ဘယ်လိုစစ်တရားဓိတရားမြတ်ကိုရဖို့ကျင်းနေတဲ့တက်ကိုအဲ့ဒါလေးတော့အလွယ်သုံးစားမလုပ်နဲ့ဒါကဘာလို့မှားပါလဲဒါကဘုန်းကြီးတွေကတန်ခင်းနဲ့နည်းနည်းဆက်ထားတာသဘောကျအခုကအပေါ်လေးမဟုတ်လားအပေါ်လေးသုံးကြအောင်မလို့လားဟုတ်ကဲ့လားခင်ဗျားတို့အပေါ်သုံးပါပဲသိရင်ကြာဥပါဒံကောင်းကောင်းအခုကတရားနဲ့ဆယ်တဲ့ဘယ်နဲ့နေကြအများကြီးကြားနေပြီအများကြီးကြားနေပြီဆိုတဲ့ဖြင့်ဓမ္မတို့အပေါ်လေးဟာကံကပေးထားတယ်ဆိုရင်လွယ်တယ်ဒါလေးကနေခွင့်လေးနည်းနည်းကြံသေးတယ်လို့မဆိုနိုင်ဘူးလားအဲ့ဒါလေးကိုဖြင့်ဒါရသမီးစီပါရေးပစ္စည်းနဲ့အချင်းဆုံးလိုက်ပါနဲ့တက်လောင်ကုန်ပြီဘယ်နဲ့ဆိုကြဘုရားခင်ဗျားတို့ရိပ်ပြီလားတက်လိုက်တာဇာတာကြီးဝမ်းပါများဟုတ်ကလားဒီကဘာပါတော့ဇာတာတဲ့အသက်ပါသေးတယ်ဟမ်အသက်120ရှိပြီနှစ်120ရှိသေးသေးပါလားအသက်120ဒါမကျေဘူးစိတ်ပဲချတာနှစ်120ဆိုတော်သေးတာမတက်တဲ့ကသဘောကျလားဒီနေ့ခဏခါကြည့်အောင်အိမ်ပြန်ကြည့်ကြည့်နေနေကြပေါ်မှာဒီကတော့အိမ်ကပြန်ကြည့်ကြအောင်တော့ဘယ်နဲ့များဖြစ်နေဒီကတော့သွားကြည့်ဒီကသင်များဖြစ်နေမလားဘယ်ကတော့ကြည့်ကြမှာလဲဘယ်ကတော့ကြည့်ကြည့်ဥပါရိသိပြီနောက်လည်းကြာပေါ်တယ်ဟုတ်ပြီဒါတော့သောက်ခံနဲ့ရပြီအသက်ရနဲ့သေသေးသတိကပါရဲသမားသိတ်ကလောမနေနဲ့အဲ့ဒါကြောင့်ဓမ္မတို့တရားကျမ်းလေးတရားလူလေးရဖို့အသက်ကျွမ်းနေတယ်လို့ဆုံးဖြတ်ချက်ဘယ်လိုဆုံးဖြတ်ချက်ဒါနဲ့
ကျန်တဲ့ထဲကဘာလို့ရမလဲနန္ဒလို့ကျန်တယ်လို့သုံးပြပါနဲ့ဟုတ်ကလားကျန်တယ်ကသုံးတယ်လို့ရှင်းတယ်ဟို120တုန်းကလည်းရှင်းကြည့်မရဘူးအခုကျန်တဲ့ထဲကဒါသုံးမယ်ဆိုရင်တော့ရှင်းတဲ့ဒုက္ခသက်သာကြတာမှာပဲဒီလိုလည်းမသိရဘူးလားတိုင်းကျင်းတ်ဗလားကမနဲ့သင်္ကြန်ဇာတ်နဲ့ကျင်းရင်းပါမယ်နော်ဒါလည်းသိပါကြည့်ပါဒါရင်ဓမ္မတို့ဘုရားတော်မူတာဘယ်နဲ့ချက်ပါလဲသုံးချက်ကောင်းပြီဒါပြန်သုံးချက်ကိုဘုန်းကြီးမာဂဏီဘုန်းကြီးဟောတဲ့သုံးချက်ကိုဘုတယ်လိုက်ပါပြီဒါပြန်လူရတို့ဖြစ်ပြနဲ့ဖြစ်ပြအမြင်မဲ့နဲ့တိုက်ရမယ်ဆိုတာတတိယတို့ဘာလို့ကြာကြာရုပ်ကတိုက်နေရမှာလဲဒီဂရီကိုမေးကြတာခင်ဗျာဟုတ်ကဲ့ဒီဂရီစိတ်ကိုမေးရတာမေးတယ်မလားတခါမှတင်စမ်းလို့မရမှာလားဗျာဒီဖြစ်ပြနဲ့မဲ့ဟာမတင်စမ်းလို့ရမှာကျန်တယ်တတိယတို့တော်ဝင်လေးတယ်မှန်ပါဗျခဏတော့စက်ဆက်ရှိဒါရောဘုန်းကြီးကလည်းသုံးတဲ့စပ်ပြပါမယ်ဆရာသုံးတဲ့ချက်ရှိနေလို့ခင်ဗျားတို့ဖြစ်ပြဒီကညံလာတာကမဲ့တပတ်ကြအဲ့ဒီမဲ့ဟာတဲ့ခင်ဗျားတို့ဝန္တာနှစ်သက်ကြည့်တာဒါကိုမြင်ရတဲ့ဝန္တာနှစ်သက်တဲ့သဘောပေါ်ပြီးတော့ကြည့်တော့ဒါလည်းဒီဖြစ်ပြဒီမဲ့ကဘယ်အချိန်ဘယ်လောက်ဆိုလဲတော့မဆိုနဲ့ဝန္တာလာတဲ့ဒီနေ့ငါဒီမှန်မြန်တော့ကြသက်သက်ကမှာပိဋိပါမောက္ခဆိုတဲ့ဝန္တာကိုနှစ်သက်ခြင်းဖြစ်လာတော်လိုက်ဒီကြကျန်မလားအဲ့ဒါဖြစ်တဲ့ကြီးမကုန်တာဖြစ်တဲ့ဘယ်ချိန်နေကြောင်းကြည့်ရမှာဝန္တာနှစ်သက်လာတဲ့အချိန်ရောက်ကြည့်လိုက်လို့ကြည့်ရင်တဲ့နိဗ္ဗာန်ရောက်မှရှိရင်ကတ်သွားဖြစ်တဲ့ဆင်းရဲကသေးတာကြတတိဒီရေးအားကအင်နာမဆိုရဉာဏ်ရှိတဲ့ပုဂ္ဂိုလ်ဘုရားရှင်ကိုရမေကြီးကျမ်းဂန်တွေမျိုးမျိုးဟောထားလို့ဒါသုံးရတဲ့ဥပဒေစာရတာနော်နော်စာရတာဖြစ်တဲ့ဘယ်လောက်ကြည့်ရမှာတော့ဗျမတင်မင်းကြီးကမဟုတ်ပါဘူးမတင်မချင်းမဟုတ်ပါဘူးခင်ဗျားတို့ဝန္တာနှစ်သက်ဒါလေးမြင်ရတာဝန္တာတယ်ဒါလေးမြင်ရတာနှစ်သက်တယ်ဆိုတော့ဒီကမက်ကနှစ်သက်ဝန္တာတာများလာကြည့်ပြပါအဲ့ဒါနှစ်သက်ဝန္တာတာများလာလို့ရှင်းဖြင့်ဒီပြည့်ပြတ်ကိုကြည့်ရင်ကုန်တာပဲသဘောကျလားဘယ်ဆိုနေကြပြည့်ဒီတော့ခေါင်းဆောင်တာငါကိုဒီပြင်သိကြည့်တဲ့သောင်းနာတာတွေကတော့ဒုက္ခခါတာဖြစ်နေအများကြီးခေါင်းဆောင်ကိုပြရတာငါပြရှင်းမလားခေါင်းဆောင်ကဆံရည်နှစ်သက်တာတွေတော့ဒီနေ့ခါတာတွေကမှဘာနဲ့လဲဟုတ်လားကောင်းပြီပါလေဓမ္မတို့အချိန်ဘယ်လောက်ကြည့်ရမှာလဲဆိုတာသဘောကျလားဘယ်လိုကြပါလဲဝန္တာနှစ်သက်တာကိုကြည့်ရမှာဖြစ်တဲ့ကိုဝန္တာကြီးဒါနှစ်သက်တယ်ဝန္တာနှစ်သက်ဆိုတော့စကားပြောလိုက်တာပါသင်္ကေတနဲ့ကြည့်ရလို့ကိုယ့်ကိုဝန္တာလာတဲ့အချိန်လေးသိကြရသိစင်လာတဲ့အချိန်လေးရမရှိဘူးသတိတာသဘောကျလားတောင်းလေတဲ့ဒါပြန်ဓမ္မတို့အော်သူ့နဲ့အချိန်ရှိသားပဲခင်ဗျာလို့ဆိုတယ်သဘောပါကြလားဘယ်ချိန်နေကြအောင်ကြည့်ရဒီစိတ်ကြီးဆင်လာမှရှိနေတကားတော့လက်ဖြစ်တဲ့စိတ်ကြီးမကြည့်စင်နေရှိတာနေနောက်ကြတော့သူထုံးတာနဲ့အော်ဒါမှလည်းသူ့မြင်ထူပြီးကြတာနေကြရကြဆိုပြီးကိုဝန်တာတဲ့စိတ်ကြီးဒီထဲမှာပေါ်လာတယ်။ငါးနဲ့တွဲပေါ်။ရှင်းမလား။တွဲပေါ်လို့ရှိရင်ဖြင့်ဓမ္မတို့ဒီဥစ္စာဖြစ်တဲ့ကြည့်မှုထုံးတာ။ဒီဖြစ်တဲ့နေရာကထုံးကြတာပဲ။ရှင်းမလား။ဖြစ်တဲ့ပါလေသူဒီဒီပါပါသေးလားဆိုတာဥစ္စာမောင်ကြီး။ရှင်းလားနော်။အဲ့ဒါဘယ်မှာလာတော့ဆိုတော့ဓမ္မဝရပါဠိတော်မှာလာသည်လို့မှတ်ကြမယ်ဓမ္မတို့ဓမ္မဝရပါဠိတော်ဆိုတော့ဘယ်ရတာနော်ရသောရသောသမဂရိခန္ဓာနာဥဒယဗျာဥဒယဗျာဆိုတော့ဖြစ်တယ်ရသောရသောသမဂတိရသောရသောကျင်ခါကာလ၌သမဂတိမင်းတို့ကဒီလိုဒါကလေးဖြစ်တယ်လို့သုံးတာနေတဲ့ဥဒယဗျာသိမှုပြတ်မှုကိုလဘတိပိတိပါမောက္ခမင်းတို့ကျင်းမှကြတဲ့ပိတိပါမောက္ခရလာပြီရှင်းမလားဒီမှာတော့ဘာပေါ်လာပိဋိပါမောက္ခဖြစ်လာတယ်နဲ့အဲ့ဒါအမတန်တန်ဝိဇ္ဇာနဲ့တန်တယ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုပေါင်းပါဖြင့်ဒါအခုကိုယ်ရဲ့သူစိတ်ထဲမှာနိဗ္ဗာန်ဆန္ဒမြင်ရတော့ဝမ်းသာလာတာပဲသူတို့ကဘယ်လောက်ရှိအောင်ကြည့်လို့ရှိရင်ဖြင့်တရားဓမ္မတွေကဖုတ္တံလို့ဆုံးဖြတ်ကြတာဘောကြလားဒါပေမဲ့သမောင်းပဲစိနေရအောင်ကြည့်ရမှာပါလေကြည့်လိုက်ကြည့်နေဒါကဘယ်ကဖြစ်ပြမ
အားထုတ်တဲ့ပုဂ္ဂိုလ်မှာပြောတာဒါဆိုသမတ်ပါဒါပုဂ္ဂိုလ်ပါလေကြာပြီးအားထုတ်တဲ့ပုဂ္ဂိုလ်ဘုရားဆရာသမားနဲ့တွေ့ပြီးဒါရမဲ့ဘုမဉ္ဇဉ်ဘုံဉ္ဇဉ်လေကျွန်တော်အားထုတ်တဲ့ပုဂ္ဂိုလ်မှာဖြစ်တဲ့ကိုမြင်တာဒီဝမ်းနဲ့နှစ်သက်ကြောင်မြင်မှသာတယ်ကိုဒီဖြစ်တဲ့ကြည့်ကြဒါပဲကိုတလောက်ကြည့်အောင်ကြည့်ရင်ဒါပြီးပေါက်တာပဲကိုလို့မှတ်လိုက်တော့နေကြကြပါလားဒါကြောင့်မြတ်စွာဘုရားဟောတော်မူတဲ့တရားတွေဟာသိဉ္စီစတယ်ဥပအောင်တော့ကုန်ပါတော့ပါဘူးလားအဲ့ဒါသုံးစုံနေမတွေ့သေးတဲ့ပုဂ္ဂိုလ်ရှင်းလေဥပါရင်ဒီဥစ္စာမဟုတ်နိုင်ဘူးဗျာသုံးစုံနေတွေ့တဲ့ပုဂ္ဂိုလ်ကြတယ်မဟုတ်တော့ပါလိမ့်ဆိုမှသိချာရှိရတဲ့ရတဲ့သမတိခန္ဓာနာဥဒယဗၺယဉသုတိပိတိပါမောက္ခလို့ဗျာအမတန်တန်ဝိသမတန်ဝိဇံတန်ဝိဇံကအသိဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်အမတန်တန်အမြဲနိဗ္ဗာန်တဲ့သူစိတ်ထဲမှာခံရရသည်ဟောတိရှိဒါကအမြဲနိဗ္ဗာန်နဲ့ခံကြဝမ်းပါနေတာပဲဖြစ်တဲ့လူမြင်နေရတာအဲ့ဒါဖြစ်တဲ့မြင်တာဖြင့်ဒီရှင်နေကြမြင်လို့ရှိရင်ခင်ဗျားတို့နောက်ဖြစ်တဲ့မုန်းလိုက်တယ်မှာဖြစ်တဲ့တခါတော့ဝမ်းပါတော့စိတ်ကြီးမုန်းလာတာတော့ဒုက္ခကပြီးဆိုမြင်တဲ့ကဝမ်းပါရရအောင်ဆိုပြီးတာတပည့်ကြလားနောက်ကြတော့ဗာတက်လာမယ်ထင်လားနောက်ဆက်ပြီးဆိုလိုက်တဲ့ဗာကြတော့ကိုမြင်ကြလားမြင်တော့မှာတော့ပြတ်တယ်နဲ့မြင်ဟုတ်လားအပြစ်တွေမြင်ကြလားမြင်တော့မုန်းလာပါပဲတပည့်ကြမုန်းလာလာရင်ဗာလာမယ်ထင်ဟုတ်လားဆုံးလာလာလို့ရှိရင်တော့7ပါးပြည့်သွားမှာပဲ7ပါးပြည့်အဲ့ဒီလို့ရှိရင်ဓမ္မတယ်လေးပါးကပိတ်တယ်ဆိုတာကသူပြောကြလို့သေးလားဒါကတော့ပိတ်ကြလားဒီမဲ့ကပိတ်ကြဒါနဲ့ဘာပိတ်သေးမဲ့တရားရှိပါရဲ့တာနဲ့ခင်ဗျားတို့ကသူ့ကိုကိုယ်ပိုင်ချက်မထားချင်ဘူးဆိုလို့ရှိရင်သူကပိတ်သေးမယ်တော့မဟုတ်တော့ဘူးပိတ်သေးပါတရားကနေပြရတယ်လူတွေကနေပြရလူတွေမှာရတယ်မနဲ့နေပြရတရားကနေဖွင့်ရတယ်ဒါလည်းဖွင့်နေပိတ်ကြရမယ်ခင်ဗျားတို့ဘယ်နဲ့ဆိုကြပြည့်လာရင်ပိတ်ကြရမယ်ဆိုတာဘုရားဓမ္မတွေတရားတော်ဖွင့်တာဒီမင်းတို့ကြတယ်ကျုံဆိုးအောင်ကျင့်နေတယ်ကိုယ်ကကြတာဘောဗျာတရားတော်ပိတ်တဲ့မင်းတို့ကတော့မမှီဘူးတဲ့တဲ့နေရကြရဘာကြနေတာဘောဓမ္မတွေအဲ့ဒါပိတ်ကြလို့ရှင်ပါလေပါဖွင့်နေရမယ်ဆိုတာဘောကြလားတိုင်းလာဖြင့်ဓမ္မတို့အတော်လေးကတော့ဒီကနေပိတ်လို့ရဟဲ့နော်ဘယ်နဲ့ဖွင့်ဒီကနေဖွင့်နေဆိုတာမသိကြဘူးလားလူပြမှာမကောင်းမှုလုပ်လို့ဟိုမှာအပဲသွားချာတပည့်ကြဒါကြောင့်လေဗျာမကောင်းလို့လည်းပဲသွားချာတယ်လို့ဆိုတော့လူပြကနေပြီးပဲတရားကိုသွားဖွင့်တာကိုသိမလားသိပြန်တော့လူတွေကနေတဲဆိုတော့ဒါပြန်ဖွင့်တယ်ရင်ဗါတဲ့ဖွင့်တယ်ရင်သိတယ်ရမယ်ဆိုတော့အပူပြောတဲ့စကားလားစိတ်ကမ်းကြလားဒါခင်ဗျားတို့နေရင်တိုင်းစိတ်ကမ်းမကြဘူးဖွင့်လာနေတဲ့သိပါဆိုတော့စိတ်ကမ်းကြရလားဒါရင်လည်းဆရာတို့ဒီလူသေးတယ်ဆိုတော့အပြစ်ကိုသင်ရဥပဒေသင်တယ်မဟုတ်ဘူးဘယ်တော့ဘယ်နဲ့ဒီမှာသိကြမသိကြဘူးဆိုတော့ကလေးပြတဲ့တရားတွေပြောဆန်းတယ်ဟုတ်လားသိကြမသိကြဘူးလူကြီးအောင်သိတယ်နော်မင်းဘယ်တော့ရတယ်မင်းသိကြမသိကြဘူးလားဆိုအမင်းကသူထိတ်ခေါက်ကောင်းရတယ်ဒီလိုမရှိဘူးလားဒါပဲလေနော်ခင်ဗျားတို့ဘယ်လိုလုပ်ကြမလဲဒီတောင်းလည်းမလုပ်ကြဘူးလားတရားတွေကဒါဟာဒီမဲ့လည်းသိမှန်သိချင်မှသိမှာအလက်ကမိမကျမငုံပါမသိရဘူးလားဒါရင်ကတော့ဆိုရလည်းလည်းဆိုရတယ်မကောင်းတော့ဘူးဆိုတာပေါ်လာလားဒါရင်ဒါပြန်ဓမ္မလို့စစ်ပြက်ကိုဘယ်တော့ကြာသိစမ်းဘယ်လိုပေါ်ပြီးကြအောင်ကြည့်ရမှာဝတ်တာဒီကရတဲ့ခက်ကြီးမင်းတွေစားလောင်းအယုံကြီးထွက်လာတော့အောင်ဟုတ်လားခုခုတော့လာမှာဗျာဝန်တာတိုင်းနဲ့လာမယ်စက်သိန်းတွေစားလာရင်လည်းလိုက်ကြလာမယ်ခန္ဓာကိုယ်အယုံဖုတ်တယ်ထွက်အဲ့ဒီအချိန်ရောက်ပြီဖြစ်တဲ့အခါဖြစ်တဲ့ခရီးကလမ်းဆုံးပဲဖြစ်တဲ့ဉာဏ်နဲ့ဉာဏ်ကပြင်ဒီညာအောင်ဉာဏ်နဲ့ဉာဏ်ပဲဆုံးဖြတ်ကြတာဘာလဲဒါကမနေ့ကဒီမထဲရလို့ဥပဒေနဲ့ဒီနေ့ဒီစိတ်ဆောင်မှုဆက်တယ်ဒါပဲဟိနော်ဒီတရားစိတ်ကြီးဟောနေတာမာရဏီသာစိတ်ထားတယ်မာရဏီတရားရတဲ့ဥစ္စာတုံးခုတာမူတည်ထားတယ်သိမလားဒါတော့လည်းဓမ္မတို့ဒီပြည့်ပြည့်ကိုမြင်တဲ့အချိန်တွေဟာတပည့်တွေမတင်ဆန်းတော့နေရမယ်တရားမျိုးပဲလို့ဒီလိုတော့မှခင်ဗျားတို့လက်မှန်ချလိုက်ပါနဲ့ဟုတ်ပါတယ်
ဒီပြတဲ့လုံးနေရမှာပဲလက်ကုပြဆိုတော့ဇာမဏေမနာနဲ့မိဖို့တည်းရပြခဲ့တော့ဒီကဟောထားတယ်ဒီကြည့်တယ်မရှိဘူးလားမိဖို့တည်းရပြတယ်ဘယ်မစင်ပါလဲအဲ့ဒီတော့ဟောတော့ဘူးကမောင်ရဟောကြရလေသေးလားဘာလို့လဲရှိဘာလို့လဲရှိနေတယ်ဖြစ်ပြနေတာတဲ့ဘယ်စင်ရလို့ရှိရင်ဖြစ်တဲ့ဟာဒီပေါက်ပြီလို့တော်တော့ပြီဆိုတော့စနေကိုစမ်းကြတော့ဘယ်စင်ရမှာဝန်တာလာနဲ့မြတ်စွာလာနဲ့ညနေမှာဒါလို့ရှိရင်တော့ဒါဖြစ်တဲ့ကိစ္စပြီးတော့ဟဲ့ဆိုတော့တရားပြအောင်ပါတော့အောင်ပါတော့ဘယ်လိုရှိတာလဲဘယ်လိုကျန်တာနှစ်ခုတော့ကျန်တယ်ဖြစ်တဲ့ကအောင်သွားတယ်ဘာမလဲဘူးလားအောင်ပါဟုတ်ကဲ့ကြတော့ခင်ဗျားတို့ဆက်ရတာဒီဥစ္စာရှိလိုက်တော့ဖြစ်တဲ့မတွေ့တော့နည်းပြတင်တဲ့ပြင်းနေတဲ့မမောင်းကြရင်လည်းဘယ်အပြစ်တွေလဲတွေ့တယ်မယ်ဆိုတော့အဲ့ဒီကဖြစ်တဲ့ဆုံးဖြစ်တဲ့ကိုရှိဖို့ကိစ္စပြီးတယ်ဆိုတာကိုအလုတ်ကကိုတက်တယ်အာယုံကတက်တယ်ကမ္ဘာရတဲ့တဲ့အာယုံကမဘူးနဲ့ဒါပြန်ဖြစ်တဲ့ဆုံးကဆိုဒီပြပါမောက်ကြဆိုရင်ပြတဲ့မှုဝမ်းမြောက်မှုရှိရင်ပြီးတာပဲဆိုတာသဘောကျအဲ့ဒါတဲ့ခင်ဗျားတို့ပထမနိဗ္ဗာန်ရတယ်လို့ဆုံးဖြတ်ချက်ဒီပြပါမောက်ကြရလာလို့ရှိရင်ပထမနိဗ္ဗာန်ရတယ်လို့ဥပါဒံဆုံးဖြတ်ချက်ပါအမတန်တန်ဝိဇ္ဇံတန်ကိုရဝိဇ္ဇံတန်ဝိဇ္ဇံတန်ကအပြည့်စုံမှာပညာနဲ့နှိမ့်တဲ့ပုဂ္ဂိုလ်အမတန်တန်နိဗ္ဗာန်ကိုဟောသိရှိတယ်ဒါပထမနိဗ္ဗာန်ကိုရတာကွာဓမ္မရပါဠိတော်ရနော်ကျင်းတော့ကလားပထမနိဗ္ဗာန်ရအောင်ဖြင့်ဓမ္မတွေမကျိုးစားတယ်ပထမနိဗ္ဗာန်ရလို့ရှိရင်ဓမ္မတို့ဘယ်နည်းနဲ့မှမသိနေတော့ဘယ်လိုလဲကြားရတယ်သူကတတ်တာမှမကောက်မာတော့ပတာပါနာကတ်ကောက်မကောက်ဘူးလားအဲ့ဒါဘယ်လိုလဲဘယ်နဲ့နေလဲအဲ့ဒါတော့ဘယ်လိုပြောအောင်မလုပ်ကြဘူးလားဒီဖြစ်တဲ့လူရှိရုပ်တဲ့ရုပ်ရှိနာမ်တဲ့ရမနာစုအဲ့ဒါဖြစ်နေဆိုလို့ရှိရင်ဝန်တာလာတယ်ခန္ဓာကိုယ်ရောဩဝါဒပိဋကတ္တိကိုပေါ်ပြတခုခုလာတယ်ဆိုတော့ပြည့်မှန်းနဲ့သိကြတယ်ဖြစ်ပြဒီလောက်ကြောင်မြင်လို့ရှိရင်ကိစ္စပြီးတယ်ဆိုတော့လေဖြစ်တဲ့ကိစ္စပြီးတယ်ဆိုတော့လေဆက်မှသိကြတယ်သိကြဘူးလားဒီတိုင်းတော့ဒီဆက်ပြန်ပန်းအောင်လို့နောက်ကဓမ္မတွေရောဝန်တာနဲ့တက်လာလားတော့ကြအဲ့ဝန်တာနဲ့တက်မလာလို့ရှိရင်လည်းဒီလိုဒါကြည့်နေရတာဗျာဝန်တာလည်းမဟုတ်ဝန်နဲ့လည်းမဟုတ်ဘူးဟုတ်လားဒီလိုဆိုကြတာခန္ဓာကိုယ်ရဲ့အယောင်ဆင်းလင်းနေတာကထွက်နေတာပဲဆိုလို့ရှိရင်လည်းဒါဖြစ်ဖြစ်ရှိတဲ့ကိစ္စဘယ်လောက်ဖတ်လာတယ်ဆိုရင်ဓမ္မတွေဒါရက်နိုင်တဲ့ကိစ္စပဲဒါလည်းတမျိုးပဲသိမလားအဲ့ဒါပထမနိဗ္ဗာန်ရတယ်လို့ဆရာကဟောလိုက်တယ်ဘယ်လိုဟောတာလဲဖြစ်တဲ့ဉာဏ်နဲ့ဝန်တန်တဲ့အယောင်ဆက်ဆက်တော့တခုခုပေါ့ဗျာပါရတာပါလို့ကျတဲ့မျိုးပါလေဖတ်လာလို့ရှိရင်လည်းပထမဉာဏ်ရတယ်ပဲဆုံးမဲ့ချက်ဒါရခုတ်တာဒီစနစ်ကြကြီးတွေကရှိရတော့အဲ့ဒါကျတဲ့မျိုးပါလေဖတ်လာရင်ပါပါလို့အလကားဒီကောင်းနေရတယ်ဒီတော့ကြောက်လို့ကျတဲ့ကြတာဆိုတော့မဟုတ်ဘူးရင်းနေကြလားဒါလည်းမြင်ပါတော့ဒီကမြင်ပြီးကျတဲ့ရလာမှဖြစ်မလားခင်ဗျားတို့ကဆိုရမှာလည်းအဲ့ဒါမဟုတ်ဘူးကျတဲ့နေဒီဆိုပြီးတော့ရက်နေပြမှာဆိုရကြတယ်ဖြစ်တယ်လည်းမမြင်မဲနဲ့ဒါပြန်အလုစကောင်းအခြေဒါပြနံပါတ်ကိုကြီးနဲ့ကြောင်းကိုသုံးတဲ့ဆက်ကြတယ်နေတယ်လို့အားလုံးမှတ်ကြဒါပြန်ဖြစ်တယ်မတွေ့သေးလို့ရှင်တွေ့အောင်လို့တွေ့ကြလို့ရှိရင်ပထမနိဗ္ဗာန်ရအောင်ဘယ်ရှင်နေရရင်ဆိုတော့ပထမနိဗ္ဗာန်ရမလဲဆိုလို့ရှိရင်သိကြပါလားဘယ်ရှင်နေရမှာအဲဒီတော့ပတ္တိတို့ကနှစ်သက်မှုသံဃာမှုအယောင်ဆက်မှုတခုခုပဲဗျာအားလုံးကမလားဘူးတခုခုလေးစေတမင်းနဲ့ဖတ်မှုအဲ့ဒါလေးလာတဲ့ခန္ဓာကိုယ်ကြွသွားတယ်လို့သင်မှုတခုခုဆိုတာဟုတ်ပြီကြွသွားအဲ့ဒီလေတခုခုပေါ်လာလို့ရှိရင်စေတမင်းထားတာပေါ်လာလားအယောင်ဆက်တာပေါ်လာလားရသွားတာပဲပေါ်လာလာပေါ့ဗျာအဲ့ဒီပေါ်လာလို့ရှိရင်ဖြစ်တဲ့သံပြီးပြီလို့သိတဲ့ချက်သဘောကျလားဒါသံပြီးတာပါအဲ့ဒါပထမနိဗ္ဗာန်ရတာပဲဒီအခုပြောရတာတခုပေါ်မှန်းနဲ့ဆိုကြပထမနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ဒီမဟာသောတာပန်ရှင်ရောက်တဲ့ကြောင့်သူဒီတဘောမကဘူးတဲ့ဘယ်လိုပဲတကားသိတာဒီလိုသောတာပန်မကတော့ဘူးရင်းမိဗလားဒါဖြင့်တော့တက်လာလို့ရှိရင်လည်းဒီအရိယာပုဂ္ဂိုလ်ဘုန်းကြီးကမှားတယ်ခါမပြလိုက်နဲ့ခါမပြလိုက်တဲ့ဓမ္မတို့
နောက်20တန်30တန်ဆင်ရတယ်နိဗ္ဗာန်ရောက်ပါမယ်အဖြစ်ရတော့နိဗ္ဗာန်အဖြစ်ရတော့20တန်30တန်ဆင်ရဥပါဒံရနိုင်တယ်နော်ဘာဖြစ်လို့လဲဆိုတော့ဒီမှာတော့အယောင်ဆင်းနေတယ်ကွာခန္ဓာကိုယ်ထဲမှာနှိမ့်သက်မှုဝမ်းမြောက်မှုဖြစ်သွားတာကပထမအဖြစ်မှာသိသိချက်ချက်အောင်ညောင်းမှာတက်တက်ခံနေတာဟုတ်လားအဲ့တော့နောက်ကပြန်ပြီးကြလာဒါတွေဒီစက်သိကြတာနဲ့လည်းသာဗရမနိဗ္ဗာန်ရောက်ပြီးဆိုပြီးကြလားဝမ်းတာပြီးလက်မပြလိုက်လာလို့မှာတော့လာမှာတော့လာမှာပဲအဲ့ဒါရမပြတ်ပါနဲ့လို့သိကြလိုက်ရမရနဲ့ဆက်စီတဲ့ဒီအပြည့်တွေနဲ့မြင်လာလိမ့်မယ်စိတ်ကနာပြတ်တော့မမြင်တော့ဘူးအပြည့်တွေမြင်လာလိမ့်မယ်အပြည့်တွေနဲ့မုန်းလာလိမ့်မယ်အဲ့ဒါမုန်းရကနေပြီးကြတာသူ့သဘောတိုင်းတရားဓမ္မတွေတဲ့ဘယ်လိုနိုင်ညာနေမတက်ဘူးလားအဲ့ဒါလာတော့မတက်တော့ညီငယ်လေသူ့ကိုမရှိစနေဘူးဆိုညာလည်းသူ့ရဲ့သူ့သဘောကျလားသူ့ကိုမရှိစနေနေကလာအောင်ပါဘူးအဲ့ဒါသူ့ကိုမရှိစနေမဲ့ဥက္ကမောင်းပေပြီးဟုတ်ဘူးလားဒီကြည့်လိုက်တဲ့အခါကျတော့ဆိုဒါကျိုးကမရကျင်တော့ဘူးဆိုတော့လာမှာမရကျင်တော့ဘူးဆိုလာလို့ရှိရင်ဒီကရုံနာနှစ်ခုကဘာဖြစ်သွားမှာဟုတ်ပါဘူးဆုံးသွားတဲ့အခါကျတော့ယုတ်ကရဒုက္ခသစ္စာနာငါလည်းဒုက္ခသစ္စာဆုံးသွားတယ်ဒုက္ခဆုံးသွားတာသိမလားအဲ့ဒါဒုက္ခဆုံးသွားတယ်ပြီးတော့မယုံစပါးရတယ်ဆုံးတဲ့စဉ်တွေ့တဲ့အခါမှာသူဘယ်သူနဲ့ပြောနေတယ်လို့ဥစ္စာမောင်မင်းမနဲ့ပြောတာဒုက္ခဆုံးတဲ့ပြောနေတယ်ဒုက္ခဆုံးကဘာလဲဒုက္ခဆုံးတဲ့တွဲနေတာကမင်းကမညာတွဲနေတာကဒုက္ခဆုံးကဒုက္ခဆုံးကဒုက္ခဆုံးကိုကိုယ်ရင်းနေတာကမညာဆိုပူညာဆိုပြစ္ဆကနာညာဆိုဒီကတော့ပြည့်နှစ်တုတ်ခဏလေးပဲရောက်သွားမှာတပတ်ကြရလားတနေ့ကြရဒီနေ့ရှိရင်တော့ပါ